မင်္ဂလာပါခင်ဗျာကျွန်တော် YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူဒ္ဓဖြစ်မျှဝေပေးချင်တာကတော့ဒီဇယ်အင်ဂျင်တွေမှာအင်ဂျင်ဝိုင်မှားလို့မရတဲ့ကွန်မွန်ရေးစနစ်နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူဒ္ဓဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်ဒီဇယ်အင်ဂျင်တွေအားဆိုလို့ရှိရင်လည်းကားမှာအသုံးပြုလာတဲ့အခါမှာဒီပညာတွေကိုတစ်ဆင့်ပြီးတစ်ဆင့်မြင့်လာတာပဲဖြစ်ပါတယ်အရင်တော့ကဒီဇယ်အင်ဂျင်တွေကတော့ပုံမှန်အတိုင်းပဲ injection ပန့်နဲ့အင်ဂျင်ရဲ့မီးလောင်ကန်တွေကိုအင်ဂျက်တာသို့မဟုတ်နော်ဇယ်ကနေပြီးတော့စီဖြန်းပေးတာပဲဖြစ်ပါတယ်။ဥပမာအနေနဲ့အင်ဂျက်တာကိုကွန်ထရိုးဘူးကနေပြီးတော့ထိန်းချုပ်တာဒါမှမဟုတ်လို့ရှိရင်ဒီတိုင်းပဲစီရဲ့ pressure နဲ့ပဲတိုင်မင်ကိုက်စီဖြန်းပေးတဲ့လှုပ်ဆောင်ချက်ကိုလှုပ်ဆောင်ပေးတာပဲဖြစ်ပါတယ်။ဒါပေမဲ့နောက်ပိုင်းမှာဆိုလို့ရှိရင်တော့ကွန်မိုရေးစနစ်တွေကိုပြောင်းလဲပြီးတော့အသုံးပြုလာကြတာပဲဖြစ်ပါတယ်။ကွန်မိုရေးစနစ်ဟာဆိုလို့ရှိရင်တော့စီစားလဲတက်တာစီမှာပဲဖြစ်ပါတယ်။ဒါအပြင်အင်ဂျင်ရဲ့အစွဲယုံးကလည်းအရန်ကိုတီးတီးသာကောင်းစီမှာပဲဖြစ်ပါတယ်။ဒါကြောင့်မို့ကွန်မိုရေးစနစ်မှာဆိုလို့ရှိရင်သက်ဆိုင်ရာသတ်မှတ်ထားတဲ့အစိပ်ပိုင်းတွေကိုတေချာ queue site ပေးဖို့လိုအပ်တာပဲဖြစ်ပါတယ်။မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာကတော့အင်ဂျင်ဝိုင်မှားလို့မရတဲ့ဒီဇယ်အင်ဂျင်ရဲ့ကွန်မိုရေးစနစ်နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူဒ္ဓဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်။ပထမအဦးဆုံးအနေနဲ့ကွန်မိုရေးစနစ်ရဲ့အကြောင်းလေးကိုဘုသူဒ္ဓဖြစ်မျှဝေပေးချင်ပါတယ်။ပထမအဦးဆုံးအနေနဲ့ရိုးရိုးဒီဇယ်အကြောင်းလေးကိုရှင်းပြပေးချင်ပါတယ်။ရိုးရိုးဒီဇယ်အင်ဂျင်ရဲ့စီပေးစနစ်မှာဆိုရင်တိုင်ကီထဲမှာရှိနေတဲ့စီကို injection ပန်းကနေစုပ်ယူပြီးတော့သက်ဆိုင်ရာနော်ဇယ်အသီးသီးကိုစီပို့ပေးတာပဲဖြစ်ပါတယ်။နော်ဇယ်တွေကနေပြီးတော့အင်ဂျင်ရဲ့မီးလောင်ကန်တွေကိုဖြန်းပေးတာပဲဖြစ်ပါတယ်။ဒါကတော့ရိုးရိုးဒီဇယ်အင်ဂျင်တွေပဲဖြစ်ပါတယ်။နောက်ပိုင်းမှာကတော့ကွန်မိုရေးဒီဇယ်အင်ဂျင်တွေကိုပြောင်းလဲပြီးတော့အသုံးပြုလာကြတယ်။ကွန်မိုရေးဒီဇယ်အင်ဂျင်တွေမှာဆိုလို့ရှိရင်တော့ဒီနေရာကဖြူရဲတန့်ပဲဖြစ်ပါတယ်။စီတိုင်ကီပဲဖြစ်ပါတယ်။စီတိုင်ကီထဲမှာရှိနေတဲ့စီတွေကိုဒီနေရာမှာရှိနေတဲ့ဖီပန်ကစုပ်ယူတယ်။ဖီပန်ဆိုတာကတော့ supply ပန်ထဲမှာပါဝင်တာပဲဖြစ်ပါတယ်။ supply ပန်ကနေပြီးတော့အတွင်းထဲမှာရှိနေတဲ့ဖီပန်ကတိုင်ကီထဲမှာရှိနေတဲ့စီတွေကိုစုပ်ယူတယ်။စီထဲမှာရှိနေတဲ့အမှုန်တွေကိုတော့ filter ကနေပြီးတော့တန့်စင်ပေးတာပဲဖြစ်ပါတယ်။ supply ပန်ရဲ့အတွင်းထဲမှာရှိနေတဲ့ဖီပန်ကတိုင်ကီထဲမှာရှိတဲ့စီကိုစုပ်ယူပြီးတော့ supply ပန်ရဲ့အတွင်းထဲမှာရှိနေတဲ့ high pressure ပန်ကိုစီပို့ပေးတာပဲဖြစ်ပါတယ်။ဒါအပြင် supply ပန်မှာဆိုလို့ရှိရင်တော့ solenoid တွေပါဝင်မှာပဲဖြစ်ပါတယ်။ section control bar တွေပါဝင်မှာပဲဖြစ်ပါတယ်။ section control bar တွေကစီကိုလိုသလောက်ထိန်းချုပ်ပေးတာပဲဖြစ်ပါတယ်။ high pressure ပန်းကနေပြီးတော့စီကို pressure နဲ့ return တွေကိုပို့ပေးတာပဲဖြစ်ပါတယ် return တွေကနေပြီးတော့သက်ဆိုင်ရာနော်ဇယ်အသီးသီးကိုစီပိုက်တွေနဲ့ချိတ်ဆက်သွယ်တန်းပေးထားတာပဲဖြစ်ပါတယ်နော်ဇယ်တွေကို ECU ကနေပြီးတော့ထိန်းချုပ်ပြီးတော့ convention ချိန်မှာတွေကိုစီဖြန်းပေးတာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့ common system ဒီဇယ်အင်ဂျင်တွေကလှုပ်ဆောင်ပေးနေတာပဲဖြစ်ပါတယ်ဒါကတော့ common စနစ်ကိုအသုံးပြုထားတဲ့ engine ပဲဖြစ်ပါတယ်ဒီနေရာကတော့ injector လို့ခေါ်တဲ့ nozzle တွေပဲဖြစ်ပါတယ်ဒါကတော့ return ပဲဖြစ်ပါတယ် return မှာဆိုလို့ရှိရင်တော့ ray pressure sensor ကိုတက်ဆင်အသုံးပြုထားတာပဲဖြစ်ပါတယ်စီလိုင်းရဲ့ pressure ကိုအာရုံခံပြီးတော့ ECU ကိုသတင်းချက်လက်ပေးပို့နေတဲ့ sensor ပဲဖြစ်ပါတယ်ဒီနေရာကတော့ supply ပန်ပဲဖြစ်ပါတယ် supply ပန်မှာဆိုလို့ရှိရင်တော့ SCB ဘာလည်းပါမယ်ဒါအပြင် fuel temperature sensor လည်းပါဝင်မှာပဲဖြစ်ပါတယ် supply ပန်ကနေပြီးတော့ C ကို pressure နဲ့ return တွေကိုတွန်းတင်မယ် return ကနေပြီးတော့သက်ဆိုင်ရာ nozzle အသီးသီးကိုဒီလိုပုံစံမျိုးပိုက်တွေနဲ့ချိတ်ဆက်ပြီးတော့မှ nozzle တွေကိုတော့ ECU သို့မဟုတ် ETU လို့ခေါ်တဲ့ injector driver ဘူးကနေပြီးတော့ထိန်းချုပ်ပြီးတော့ convention ချိန်မှာလို့ခေါ်တဲ့မီးလောင်ကန်တွေကိုစီပို့ပေးတာပဲဖြစ်ပါတယ်ဒါကတော့ common diesel engine တွေရဲ့စီပေးတဲ့ပုံစံပဲဖြစ်ပါတယ်ဒါဆိုရင်မိတ်ဆွေတို့ကိုရိုးရိုး diesel engine နဲ့ common diesel engine ရဲ့ခြားနားချက်လေးကိုဘယ်သူသာဖြစ်မျှဝေပေးကြပါမယ်ရိုးရိုး diesel engine တွေကတော့ back emission လို့ခေါ်တဲ့လေထုညစ်ညမ်းမှုကိုပို့ပြီးတော့ဖြစ်စေမှာပဲဖြစ်ပါတယ် diesel engine တွေရဲ့သဘောကတော့လေထုညစ်ညမ်းမှုကအနေနဲ့အများတော့ဖြစ်ပါတယ်ဒါပေမဲ့ရိုးရိုး diesel တွေကတော့ပို့ပြီးတော့လေထုညစ်ညမ်းမှုကိုဖြစ်စေတာပဲဖြစ်ပါတယ်ရိုးရိုး diesel တွေကမီးကိုပို့ထွက်တာပဲဖြစ်ပါတယ်မီးကိုအမဲပို့ထွက်စေနိုင်ပါတယ်ဒါအပြင်ရိုးရိုး diesel engine တွေဆိုရင်တော့စီစားများစီတာပဲဖြစ်ပါတယ်ဒါအပြင် engine ရဲ့စွမ်းဆောင်ရည်လို့ခေါ်တဲ့ performance ကလည်းနှိမ့်တာပဲဖြစ်ပါတယ်ဒါအပြင်ရိုးရိုး diesel engine တွေဆိုလို့ရှိရင်တော့စူညံတန်ကိုလည်းပို့ပြီးတော့ထွက်စေတာပဲဖြစ်ပါတယ်ဒါကြောင့်မို့နောက်ပိုင်းမှာဆိုလို့ရှိရင်တော့ CRS လို့ခေါ်တဲ့ common system ကိုပြောင်းလဲပြီးတော့အသုံးပြုလာကြတာပဲဖြစ်ပါတယ် common system ရဲ့ကောင်းကျိုးတွေကတော့ exhaust gas ကိုလည်းတတ်နိုင်သမျှ short ချပေးတာပဲဖြစ်ပါတယ် exhaust gas ထဲမှာဆိုရင်သဘာဝပတ်ဝန်းကျင်ညစ်ညမ်းစေတဲ့ CO ကာဗွန်မိုနောက်ဆိုက်တွေ HC ဟိုက်ဒရိုကာဗွန်တွေ NOH နိုက်ထရိုဂျင်အောက်ဆိုက်တွေနဲ့ PM လို့ခေါ်တဲ့ particulate matter တွေကအများပြားပါဝင်တာပဲဖြစ်ပါတယ်အဲ့ဒီကတ်တွေဟာဆိုလို့ရှိရင်တော့သဘာဝပတ်ဝန်းကျင်ကိုလည်းညစ်ညမ်းပြီးတော့အိုဇုံးလွှာကိုလည်းပါးစီတာပဲဖြစ်ပါတယ်ဒါကြောင့်မို့ common system ဆိုရင်တော့ exhaust gas တွေကိုတတ်နိုင်သမျှ short ချပေးတာပဲဖြစ်ပါတယ်
ဒါအပြင် common system ဆိုရင်တော့စီစားလဲတက်တာစီတာပဲဖြစ်ပါတယ်။ဥပမာနှိုင်းယှဉ်ရမယ်ဆိုလို့ရှိရင် Toyota မှာဆိုရင် 1kz engine ကလည်း 3.0 ပဲဖြစ်ပါတယ်။အဲဒီလိုပဲ KD engine တွေကလည်း 3.0 ပဲဖြစ်ပါတယ်။ဒါပေမဲ့ KD နဲ့ KZ နဲ့နှိုင်းယှဉ်လိုက်မယ်ဆိုရင်စီစားနှုန်းကတော်တော်လေးသိသာတာပဲဖြစ်ပါတယ်။ KD တွေကစီစားတက်တာစီတာပဲဖြစ်ပါတယ်။ဒါအပြင်စူညံတန်ကိုလည်းတော်တော်လေးရှော့ချပေးထားတာပဲဖြစ်ပါတယ်ဒီဇယ်အင်ဂျင်ဆိုပေမဲ့လည်းစူညံတန်ကတော်တော်လေးညော့နေတာပဲဖြစ်ပါတယ်ဒါကတော့ common rail ဒီဇယ်တွေရဲ့အားသာချက်ပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ engine ရဲ့စွမ်းဆောင်ရည် engine ရဲ့ performance ကိုလည်းအကောင်းဆုံးရရှိစေတာပဲဖြစ်ပါတယ်ဒါကြောင့်မို့နောက်ပိုင်းမှာဆိုလို့ရှိရင်ကားရဲ့ engine ဒီဇယ် engine တွေမှာဆိုရင် common rail system ကိုပြောင်းလဲပြီးတော့အသုံးပြုလာကြtaပဲဖြစ်ပါတယ်common rail system ဆိုရင်တော့ injection ရဲ့ pressure လို့ခေါ်တဲ့ CPR ကိုလည်းအချိန်နဲ့တပြေးညီထိန်းချုပ်ပေးတာပဲဖြစ်ပါတယ်ဥပမာအနေနဲ့ဆိုလို့ရှိရင်အဲ့ဒီအချိန်ဒီမှာဆိုလို့ရှိရင်လည်း C ရဲ့ PR ကိုအမြင့်ဆုံးနဲ့ပေးနိုင်မယ်ဒီပါနေထားတဲ့အချိန်မှာဆိုလို့ရှိရင်လည်း C ရဲ့ PR ကိုအမြင့်ဆုံးပေးနိုင်မှာပဲဖြစ်ပါတယ်ဒါကြောင့်မို့ CPR ကိုတပြေးညီထိန်းချုပ်ပေးနိုင်တာပဲဖြစ်ပါတယ်ဒါအပြင် PM လို့ခေါ်တဲ့ particulate matter လေးတွေကလည်းတေးသေးလေးတွေဖြစ်စေပြီးတော့အမှုန်လေးတွေဖြစ်ပြီးတော့တက်နိုင်သမျှမထွက်အောင်လှုံ့ဆော်ပေးတာပဲဖြစ်ပါတယ်ဒါအပြင် NOx ပမာဏကိုလည်းထိန်းချုပ်နိုင်တာပဲဖြစ်ပါတယ်နံပါတ်2အနေနဲ့ကတော့ injection timing ပဲဖြစ်ပါတယ်စီပေးတဲ့အချိန်ကိုလည်းမောင်းနေမှုပေါ်မူတည်ပြီးတော့လိုသလိုထိန်းချုပ်ပေးနိုင်တာပဲဖြစ်ပါတယ်ဒါအပြင် injection range control ကိုလည်းလှုပ်ဆောင်နိုင်တာပဲဖြစ်ပါတယ် injection range control ဆိုတာကတော့စီပေးတဲ့ timing တွေမှာစီပေးတဲ့အချိန်တွေကဘယ်နှကြိမ်လဲတစ်ကြိမ်လားနှစ်ကြိမ်လားသုံးကြိမ်လားတချို့ရဲ့ common rail စနစ်တွေမှာဆိုရင်စီဖြန်းတဲ့အချိန်က9ကြိမ်လောက်ရှိပါတယ် main injection မတိုင်ခင်မှာဆိုလို့ရှိရင်လည်း pilot injection တွေဖြန်းပေးတယ်ဒါအပြင် main injection ပြီးတဲ့နောက်မှာလည်း pilot injection တွေဖြန်းပေးတာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးဖြန်းပေးခြင်းဖြင့်အတန်ဆူညံမှုကိုလည်းရှော့ချနိုင်တယ်ဒါအပြင်ကြောက်စကားကိုလည်းတန်ရှင်းစေတာပဲဖြစ်ပါတယ်ဒါအပြင်အန်ဒီရရှိစေတဲ့တန်ခွေးတွေကိုလည်းအနည်းဆုံးဖြစ်အောင်ရှော့ချပေးနိုင်တာပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ injection quantity လို့ခေါ်တဲ့စီပေးတဲ့ပမာဏကိုလည်းလိုသလိုထိန်းချုပ်နိုင်တာပဲဖြစ်ပါတယ် engine ရဲ့ RPM ပေါ် engine ရဲ့ level မှုပေါ်မူတည်ပြီးတော့တိတိကျကျထိန်းချုပ်ပေးနိုင်တာပဲဖြစ်ပါတယ်ဒါကတော့ common rail system ရဲ့လှုပ်ဆောင်ချက်တွေပဲဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးမှာမိတ်ဆွေတို့ကိုအဓိကရှင်းပြပေးခြင်းတဲ့အကြောင်းအရာကတော့ common rail diesel engine တွေမှာအဓိကသုံးရတဲ့ engine wine grade ပဲဖြစ်ပါတယ် engine wine grade တွေဟာဆိုလို့ရှိရင်တော့ဥမာအနေနဲ့930 1030 1040 1540 2050အစားရှိသည့်ဖြင့်အသုံးပြုကြတာပဲဖြစ်ပါတယ်ဒါပေမဲ့ diesel engine တွေမှာဆိုရင်တော့များသောအားဖြင့်1040နဲ့1540ကိုအသုံးပြုကြတာပဲဖြစ်ပါတယ်ဒါကတော့ common rail diesel မဟုတ်ဘူးဆိုရင်တော့ပြဿနာမရှိပါဘူးဒါပေမဲ့ common rail diesel engine တွေမှာကတော့1030ကိုသာအသုံးပြုပေးရမှာပဲဖြစ်ပါတယ် common rail diesel engine တွေမှာဆိုလို့ရှိရင်သူတို့ရဲ့ owner catalog သူတို့ရဲ့ owner manual မှာဆိုလို့ရှိရင်လည်း1030သုံးရမယ်ဆိုပြီးတော့ဖော်ပြပေးထားတာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့နည်းပညာမြင့်လာတဲ့အခါမှာဥမာအနေနဲ့ common rail diesel တွေမှာဆိုလို့ရှိရင်engine wine လဲတဲ့အခါမှာကိုထည့်ခြင်းတဲ့ engine wine ထည့်လို့မရပါဘူးသူတို့သတ်မှတ်ထားတဲ့ engine wine ကိုသာထည့်ပေးရမှာပဲဖြစ်ပါတယ်သူတို့သတ်မှတ်ထားတာက engine wine ရဲ့ grade က1030ဖြစ်တဲ့အတွက်ကို 10W30 ကိုထည့်ပေးရမှာပဲဖြစ်ပါတယ်1030ကိုထည့်ပေးရမှာပဲဖြစ်ပါတယ်တခြားသော engine wine တွေဖြစ်တဲ့1040တွေ1540တွေထည့်တဲ့အခါမှာ engine တန်တွေစူညံတာတွေအဆွဲယုံကြတာတွေစီစားများတာတွေကိုဖြစ်စေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ common rail စနစ်မှာဆိုရင် engine wine မှားပြီးတော့ထည့်တဲ့အခါမှာဆိုရင်မီးခိုးတွေလည်းထွက်မယ်ဆက်တန်တွေလည်းစူညံမယ်အဆွဲယုံတွေလည်းကျမယ်ဒါအပြင်စီစားကိုလည်းများစေနိုင်တာပဲဖြစ်ပါတယ်ဥပမာအနေနဲ့မိတ်ဆွေတို့ကကားရဲ့သွားတဲ့နှုံးတွေကားရဲ့အဆွဲယုံတွေဒါအပြင်စီစားတဲ့နှုံးတွေကိုအတိအကျတွက်ချက်ထားတဲ့ဆိုရင် engine wine grade မှားတာနဲ့အဲ့ဒါတွေကတော်တော်လေးသီးသသာပြောင်းလဲသွားတာပဲဖြစ်ပါတယ်ကားကလည်းထုံထုံကြီးဖြစ်သွားတယ်မီးခိုးတွေလည်းလိုက်တယ်ဒါအပြင်ဆက်နှိုးတဲ့အချိန်မှာဆိုလို့ရှိရင်လည်း engine တန်ကစူညံသွားထွက်ပေါ်လာမှာပဲဖြစ်ပါတယ်ပင်စင်ခတ်တဲ့ပုံစံမျိုးဘားရိုက်တဲ့ပုံစံမျိုးတွေကိုကြားရမှာပဲဖြစ်ပါတယ် engine နဲ့ပူသွားတယ်ဆိုလို့ရှိရင်တော့အဒီတန်တွေကပျောက်သွားမှာပဲဖြစ်ပါတယ်ဒါကတော့ common rail diesel engine မှာဆိုရင် engine wine မှားတဲ့အဆိုးကျိုးတွေပဲဖြစ်ပါတယ်ဥပမာတွေနဲ့ဆိုရင်ဒါက diesel engine အတွက်အသုံးပြုတဲ့ engine wine ပဲဖြစ်ပါတယ်ဒါပေမဲ့1540ဖြစ်တဲ့အတွက်ကို common rail စနစ်မှာလုံးဝသုံးလို့မရပါဘူး common rail စနစ်မှာသုံးတယ်ဆိုရင်အထက်မှာရှင်းပြခဲ့တဲ့ပြည့်ချက်တွေကိုဖြစ်စေနိုင်တာပဲဖြစ်ပါတယ်ဒါကတော့ common rail စနစ်မှာ engine wine မှားတဲ့အခါမှာ engine wine grade မှားတဲ့အခါမှာကြုံတွေ့နိုင်တဲ့ဆိုးကျိုးတွေပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာအဓိကရှင်းပြပေးခဲ့တာကတော့common rail စနစ်တွေမှာ diesel engine ရဲ့ common rail စနစ်တွေမှာဆိုရင် engine wine မှားတဲ့အခါမှာကြုံတွေ့နိုင်တဲ့ပြစ်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုရားအဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ကိုအသုံးပြုတဲ့ကားက
ကွန်မိုရေးစနစ်ကိုအသုံးပြုထားတယ်ဆိုလို့ရှိရင်တော့ engine 1ရဲ့ grade ကမဖြစ်မနေ10-30ကိုသာပြောင်းပြီးတော့အသုံးပြုသင့်တာပဲဖြစ်ပါတယ်10-30ကိုသာအသုံးပြုသင့်တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ